အားနည်းမှလည်းကျွန်တော်တို့က backlight ရပါတယ်။နောက်ပါလေဟို background အလင်းကနေပြီးတော့အကောင်ပြီးတော့ရှေ့အလင်းကအားနည်းသွားပြီဆိုသူကအကောင်က backlight မဖြစ်တော့အကန့်တိုက်ဖြစ်သွားတာ။အဲ့တော့ကျွန်တော်တို့ကဒါဘာမှမသုံးမထားဘူး။ဘာမှမသုံးမထားဘူးမြဲကျွန်တော်တို့ကမြန်မာနိုင်ငံမှာဆရာနာသိန်းကာလနောက်ပိုင်းထိုင်းမြန်မာနယ်စပ်မဲဆောက်မြို့ကိုရှောင်းတင်းရောက်ရှိလာကြသူလူငယ်တွေပုံများလာပါတယ်။ဆက်ကနေတော့အဆင်ပြေပါနေတယ်။အဆင်ပြေတဲ့နောက်ပိုင်းကျတော့တော်တော်လေးစက်တာရဲ့အများများပါ။ဆိုင်ငယ်နဲ့နားလိုလို့ပြင်းနေပြီးစက်ပြီ။ကျွန်တော် 2021 အာဏာသိမ်းပြီးတဲ့နောက်မှာပေါ့နော်စနားပြပွဲတွေမှာအဥဆောင်ပါဝင်ခဲ့တယ်။ကျွန်တော်ဒီ2လပိုင်းကျော်3လပိုင်းလောက်မှာတော့ကျွန်တော်တို့ဒီစစ်တပ်ကနေပြီးတော့ကျွန်တော်စနားပြပြည်သူတွေကျွန်တော်လူငယ်တွေတက်ဖြတ်တဲ့အခါမှာကျွန်တော်တို့စနားပြမယ့်ပုံစံတွေပြောင်းသွားတယ်။ကျွန်တော်တို့ဒီတောက်ကြားတပိတ်တွေပေါ့နော်အနေနဲ့ကျွန်တော်ဆက်လက်ပြီးတော့ထုတ်ပေါ်တယ်။အဲဒီနောက်ပိုင်းမှာတော့ဟိုရန်ကုန်ဖွဲ့စည်းတခုရဲ့တပိတ်ကောင်းဆောင်တရဖြစ်လာပါတယ်ပေါ့နော်။ကျွန်တော်အနေနဲ့ရန်ကုန်မှာ2021ရှစ်လပိုင်းလောက်အထိဒီမြို့ပြမှာအာဏာရှင်ဆန့်ကျင်ရေးစိုင်းမမန့်လုပ်ခဲ့တယ်။အဲဒီနောက်ပိုင်းမှာတော့ကျွန်တော်တို့အကြောင်းအရာအမျိုးမျိုးကြောင့်ဒီတော်ရင်တည်းရအောင်ကျွန်တော်ဟိုပြီးကြရလွတ်မြောက်နိုင်မြို့တစ်ခုမှာကျွန်တော်ဆက်ပြီးတော့ရှင်သန်တယ်အဲ့နောက်မှာတော့ကျွန်တော်ရန်ကုန်မှာရှိရကျွန်တော်ရဲ့မိခင်အဖွဲ့အစည်းရဲ့ခေါင်းဆောင်တယောက်အနေနဲ့အခွင့်အရေးတယောက်အနေနဲ့ဆက်လက်တောင်းပန်ထမ်းဆောင်နေပါတယ်မိမိမဟုတ်တဲ့ထိုင်းနိုင်ငံမှာအထောက်အထားလက်မှတ်တစ်စုံတရာမရှိဘဲနေထိုင်နေကြရတဲ့ဒီလူငယ်တွေမှာအလောက်ကန်အခွင့်အလမ်းနဲ့ရည်တည်ရေးအတွက်ကြီးမားတဲ့စင်ကိုချက်ဖြစ်လို့နေပါတယ်ပြည်တွင်းထဲထွက်လာတော့ကလေးကိုလည်းခေါ်လာခဲ့တယ်ပေါ့နော်ကျွန်တော်ကစင်ကြယ်မားသားတယောက်ဖြစ်တဲ့အတွက်အရင်ဆုံးကတော့စင်ကြယ်မားသားတယောက်ဖြစ်တဲ့ဟာကိုကျွန်တော်စိတ်ထဲမှာထူးထူးလေးသာသိဒီကဒီ2021အာနာသိမ့်ပြီးတဲ့အချိန်မှာဒီစီရီယန်လုံးလုံးတိမ်းရှောင်လာတဲ့လူတွေရှိတယ်သူရဲ့သားသမီးတွေရှိတယ်အဲနောက်ပြီးတော့ဒီတော်လိုင်းနဲ့ဆက်ဆက်ပြီးတော့တိမ်းရှောင်လာတဲ့လူတွေရှိတယ်ဒီလူတွေကတော့အမှဆိုဒီမှာအလောက်ကန်ခွန်လန်းရှားပါတယ်ပေါ့နော်ရှားပါတဲ့အခါကျတော့နောက်ပြီးတော့ဒီမှာခါတိုင်းအရင်လုံးနေကြဟိုထဲကျုပ်တို့ပါလို့ပြတ်ကြောက်တယ်သူတို့အဆင်မပြေအဲ့ဒီအတွက်ကျွန်တော်တို့ကဒီကယ်ရီယာတစ်ခုရအောင်ပေါ့နော်အလောက်ကန်ခွန်လန်းတစ်ခုရအောင်တမွေဝမ်းကြောင်းပညာတစ်ခုရအောင်တော့ကိုစီစဉ်လိုက်တာပေါ့ဒီအခြေအနေတွေအပေါ်မှာသတင်းမီဒီယာလုပ်ငန်းကိုစိတ်ဝင်စားကြတဲ့လူငယ်တွေကိုအခြေခံသတင်းရေးသားနည်းရုပ်သံတီးဖြတ်ရက်ကူညီသင်တန်းကိုတပိုင်းတိုင်းကိုရူကိုဒသင်ကြားပေးနေပါတယ်အရင်တော့ကမတီးခဲ့တဲ့အရာကအဲ့လိုမျိုးကင်မရာသုံးတဲ့ဟာကိုလည်းတည်တည်ချာချာမတီးခဲ့ဘူးပေါ့နော်အခုက lighting ကဘယ်လိုမျိုးသုံးရမလဲလို့ပါလို့ပြီးရင်studio lighting ဆိုမနေ့ကဆိုရင် studio lighting တင်ပေးရပေါ့နော်ပြီးတော့basic အခြေခံအကြအဆုံးဖြစ်တဲ့exposure triangle အကြောင်းလည်းတီးခဲ့တယ်ပေါ့နော်ပြီးတော့ composition ဘယ်လိုချရမလဲလို့ပါလို့လည်းတီးခဲ့တယ်ပေါ့ဒီတင်တဲ့ကကျွန်တော်အမြင်နဲ့ဆိုလို့ရှိရင်တချို့ဒီတော်လိုင်းကြီးနယ်ပယ်မှာရှိတယ်တချို့ကြတော့ဒီတည်င်းဌာနတွေသွားခြင်းနဲ့တင်ငယ်ချင်းတွေကျွန်တော်တည်တဲ့မှာရှိပါတယ်ဆိုတော့ဒီလိုလူတွေအတွက်ဆိုလို့ရှိရင်လည်းကျွန်တော်တို့တည်င်းအခြေခံပဲဖြစ်ဖြစ်ဆောင်းပါးနဲ့ပတ်သက်တဲ့အခြေခံအသိပညာပြီးတော့ကျွန်တော်ဒီတည်င်းရုပ်သံတွေနောက်ပြဆင့်တဲ့မျိုး documentary ပိုင်းတွေကိုအတိုင်းအတာတစ်ခုထိနားလည်ပြီးတော့ဗောနော်ဟုတ်ဒီပေါင်းဆက်ပြီးတော့လုပ်မယ်ဆိုလို့ရှိရင်တော့ quality level တစ်ခုရောက်တဲ့ကျွန်တော်ဒီလိုချပြနိုင်တဲ့သတင်းပိုင်းတွေပြီးတော့ documentary ထွက်လာမယ်လို့မြင်ပါတယ်။ဆရာအနေနဲ့လည်းကျွန်တော်တို့တော်တော်လေးကိုဟိုအစာကြီးပဲတင်တာမဟုတ်တဲ့တွေ့ပိုင်းတွေပါတော်တော်များများကိုတင်ကြားပေးရတယ်ကျွန်တော်ယုံတယ်။ဒီတင်တန်းပြီးရင်တော့ကျွန်တော်တို့အဖွဲ့မှာရှိရသူတွေကသတင်းမီဒီယာတွေမှာအလောက်ကအခွင့်အလမ်းကောင်းနေရရှိလာမယ်လို့မြင်တယ်။နောက်တစ်ခုကကြတော့ကိုယ်ပိုင်သတင်းနေယူဗီဒီယိုချပြဖို့ပြီးတော့ documentary ပိုင်းတွေကိုယ်ပိုင်အားဆက်ပြီးတော့ဗီဒီယိုချပြတာဖြစ်ဖြစ်ဒီပိုင်းတွေကိုလုံလာမယ်လို့မြင်ပါတယ်အလုံးနဲ့ပတ်သက်လို့ရှိရင်တော့ဒီသတင်းဌာနတွေမှာအဝင်ပြီးလုံနိုင်တဲ့အနေအထားတစ်ခုရှိလာနိုင်ပါတယ်ပေါ့နော်တပတ်မှာစနေသုံးရက်နှစ်ရက်သင်ကြားပေးနေပြီး3လကြာသင်ကြားပေးနေတာပါဆောင်းကြားခြင်းကပဲတရားပါမယ်အင်္ဂလိပ်ကျောင်းပါတယ်ကလင်းကတည်းကတော့ guide book လာတယ်ဘာလို့မှတော့သူတွေထွက်လာရတာဗျာအဲဟုတ်တယ်ဟို15ယောက်လုံးကတော့ဟိုဘာသာရပ်တစ်ခုတော့ဝါသနာပါတာတော့မဟုတ်အဲတချို့တွေကြတော့ဒီ journalism ပေါ့နော် journalism မှာကျွန်တော်တို့က basic journalism ကို filmmaking ပါတဲ့အခါကျတော့ဒီသင်တန်းကပြီးသွားရင်ဒီသတင်းမီဒီယာတိုက်တွေမှာဝင်ပြီးတော့အဲအလုပ်လုပ်ဖို့ရည်ရတဲ့လူငယ်တွေရှိသလိုပဲဒီတော်လိုင်းရင်းနဲ့ပတ်သက်တဲ့
ဒီကျွန်တော် news feature တွေ short story တွေ documentary တွေကိုလုပ်ချင်တဲ့သူတွေလည်းပါတယ်အဲနောက်ပြီးတော့သူတို့မှာဟိုဆိုင်ရအဖွဲ့အစည်းရှိတဲ့လူငယ်တွေလည်းပါတယ်အဲဒီလူငယ်တွေကြတော့သူတို့ရဲ့အဖွဲ့အစည်းမှာသူတို့ဒီရုပ်တံပညာနဲ့ရုပ်တံအတတ်ပညာနဲ့ဒီတနင်္ဂနွေရတဲ့အတွေ့အကြုံတွေနဲ့အဲသူတို့ရဲ့ဒီလှူရှားမှုတွေနောက်ပြီးတော့ fundraiser လို့ဟာမျိုးလေးတွေပြန်ဖန်တီးဖို့ကြည့်ရပြီလားတက်တဲ့လူငယ်တွေလည်းပါတယ်ခင်ဗျာနောက်ပိုင်းမှာလည်းဒီလိုမျိုးသင်တန်းတွေကထပ်ပေါ်လာမှာပေါ့နော်အဲဒီနေဆောင်မှာရောက်နေတဲ့လူတွေအတွက်လည်းဒီလိုသင်တန်းအခွင့်အရေးတွေကအများအားပေါ်လာမှာဖြစ်တဲ့အတွက်ကြောင့်လို့အားမငယ်နေလို့တော့တိုင်ပင်ရှင်းပါတယ်သတင်းမီဒီယာလုပ်ငန်းကိုစိတ်ဝင်စားကြသူလူငယ်စုစုပေါင်း15ယောက်တက်ရောက်နေကြပါတယ်ဒီတင်နေရအရန်လိုအပ်တယ်လို့မြင်ပါတယ်ကျွန်တော်တို့ဆိုလို့ရှိရင် okay အဲကျွန်တော်တို့ကကျွန်တော်တို့ကိုယ်ပိုင် page တွေရှိတယ်ဒီကနေပြီးပြည်သူကိုကျွန်တော်တို့ချပြခြင်းနဲ့အရာတွေရှိတယ်ဒါပေမဲ့ကျွန်တော်တို့မှာအနည်းပညာမရှိဘူး technique မရှိဘူးဘာလို့လုပ်ရမလဲမသိတဲ့အခါမှာကျွန်တော်တို့ချမပြနိုင်အောင်ကျွန်တော်တို့ဒီရိုးရိုးပုံသေးလေးစာရီပြည့်ရေးပြီးတင်နေရတဲ့အဲကိစ္စတွေရှိတယ်အဲ့ဒီခါမှာလည်းအခုဟို Facebook ရဲ့ policy ကဒီတော်လန်ရေးကိုဖိနှိပ်ထားတဲ့အတွက်ကြောင့်ပြည်သူတွေရဲ့ reach မရဘူး attention တွေဒါတွေကိုအခုနောက်ထပ်တစ်ခုထပ်တွေ့ရတာကျွန်တော်တို့ကဒီစာရေးရေးနေရတဲ့ကျွန်တော်တို့ရုပ်တံနဲ့ပြသမယ်ဆိုလို့ရှိရင်လူစိတ်ဝင်စားမှုကပိုပြီးများတယ်ပိုပြီး viral ဖြစ်နိုင်တယ်ပြည်သူတွေကြားရပိုပြီးပြန့်နိုင်နိုင်တယ်ဆိုတော့ဒါကြောင့်ဟိုကျွန်တော်တို့လိုမျိုးတကယ်လှုပ်ချင်ကိုင်းချင်တယ်သူတွေအတွက်ပေါ့နော်အဲဒီတင်တဲ့ရမရှိမဖြစ်လိုအပ်တယ်လို့မြင်တယ်နောက်တစ်ခုကကြတော့ဒီတင်တဲ့ကနေပြီးတော့မရရှိတဲ့အသိပညာတွေဉာဏ်ပညာတွေကကျွန်တော်တို့နောက်ပိုင်းကျွန်တော်အနာဂတ်ဆက်ပြီးတော့ရှောက်မဲ့ career တက်လို့အများကြီးအကျိုးကျေးဇူးဖြစ်မယ်လို့မြင်ပါတယ်အဲကျွန်တော်အနေနဲ့ဆိုလို့ရှိရင်ဒါပြီးအလန်ညွန့်ဆက်လုပ်မယ်အလန်ညွန့်ဆက်လုပ်တဲ့အခါမှာကျွန်တော်အနေနဲ့အဲဒီမြန်မာနိုင်ငံမှာရှိတဲ့ဒေတာရဲ့အလားတရားတွေကိုရိုက်ပြနိုင်မယ်တက်ပုံမဲ့ဗီဒီယိုဖြစ်ဖြစ်ဒီတို့လည်းကျွန်တော်တို့အကျိုးသက်ရောက်မှုများရှိပါတယ်ဒီကာလမှာဆိုလို့ရှိရင်လည်းတော်လိုင်းနဲ့တဆိုင်နဲ့အကြောင်းအရာတွေအဲကျွန်တော်ဝေဖန်ချင်တာဖြစ်ဖြစ်ဗီဒီယိုအသိပေးချင်တာဖြစ်ဖြစ်ပြောပြချင်တာတွေကိုလည်းကျွန်တော်တို့ documentary အနေနဲ့တော့လည်းကောင်းသတင်းပေါ့နော်သတင်းရုပ်သံအနေနဲ့တော့လည်းကောင်းကျွန်တော်တို့လုပ်နိုင်မှာဖြစ်တဲ့အတွက်ကြောင့်မရှိမဖြစ်လိုအပ်တဲ့သတင်းတစ်ခုလို့မြင်ပါတယ်အဓိကကတော့ကျွန်တော်တို့ကဒီသတင်းမှာလက်ရှိကျွန်တော်ပထမဆုံးအပတ်စဉ်မှာကျွန်တော်15ရက်ကိုစပြီးတော့ကျွန်တော်တို့သတင်းပေးနေတယ်ပေါ့နော်အဲဒီသတင်းဆင်းသွားတဲ့အချိန်မှာဒီကျွန်တော်တို့ရဲ့ဒီ community တစ်ခုပေါ့နော်ဒီကျွန်တော် industry တစ်ခုမှာပြန်ပြီးတော့အသုံးချနိုင်လောက်တဲ့အထိပေါ့နော်ဟိုကျွန်တော်တို့တနန်းသားတွေကိုကျွန်တော် train ပေးနေတယ်ပေါ့အဲဒီဒီ media type တွေအနေနဲ့ကလည်းပဲအဲတကယ်လို့ဟိုလောက်ကန်ခွန်းလန်းနေပေါ်လာခဲ့ရင်ဒီတနန်းကနေပြီးတော့ဟိုဆင်းလာတဲ့ဒီတနန်းသားတွေကိုထက်သွင်းစဉ်းစားပေးဖို့ကျွန်တော်နေနဲ့အဲတောင်းဆိုချင်ပါတယ်တနန်းပြီးဆုံးရင်မဲဆောက်မှာရှိနေကြတဲ့ media လုပ်ငန်းတွေမှာသတင်းနောက်ဖြစ်နေသူတို့ကိုယ်ပိုင်လူမှုကွန်ရက်ဆန်းမြင်တာတွေမှာရုပ်သံတင်ဆက်နိုင်ဖို့အတွက်ရည်ရွယ်ပါတယ်အားကြီးလဲဆန်းတော့ဆန်းတော့ထက်ပြီဆန်းတော့ထက်ပြီဘိုးဘိုးလိုရပါရိုက်မှာအင်းကြီးတောင်းနေတာမိမလူမျိုးအဲ့လိုဟာဘာလို့လို့ဘာခံရမလဲမသိရဘူးငယ်ရယ်လည်းအများကြီးရှိရပါတော့เนาะအခုဆိုရင်အခုတော့ထဲမှာဆိုလို့ရှိရင်လည်းဟာမိမလူမျိုးအရွယ်လေးလည်းသူတို့ဆိုတော့အဲ့လိုတို့ဖခံနေရတယ်ပေါ့ဖီဒီယာအဲ့လိုကိုယ်တိုင်ရှိမှာတိုက်ပွဲဝင်နေတူရယ်လည်းရှိရပေါ့မဲဆောက်မှာရောက်ပြီးတော့လူငယ်ရယ်လည်းရှိရပေါ့သူတို့ဆိုရင်အခုဟာဒီတိချင်တာဒိုကူမန့်လည်းဘာမှမရှိဘူးဆိုတော့ကြောင်းတက်ဖို့လည်းအခက်ကြီးရှိနေတယ်ပေါ့အဲ့တော့ဒီလိုတင်တဲ့ကဒီလိုမျိုးတင်တဲ့ဟိုလိုက်တက်တဲ့အကျိုးကျေးဇူးနဲ့လည်းကိုကနောက်ပိုင်းဟိုနောက်ပိုင်းအသက်မွေးရဲ့ပညာပဲဖြစ်ဖြစ်အဲ့လိုမျိုးပြည်သူတွေကိုပြချင်တာပဲဖြစ်ဖြစ်အဲ့လိုမျိုးလုံနိုင်တဲ့ဟိုတင်တဲ့နေတက်ထားလို့ရတယ်ပေါ့နော်ပြီးတော့ပို့ပြီးတော့တောင်းခံပြီးဘူးတော့ပုံရတိုက်တွန်းခြင်းနဲ့ပေါ့နော်ဒါကအောင်မြင်မယ်လို့လည်းညီမယုံကြည်ရပေါ့နော်အခုကအကုန်လုံးကလည်းတည်တည်ချာချာ support ပေးနေကြတာဆိုတော့ဟုတ်ကျွန်တော်ဒီတင်တန်းကိုတငင်းတယောက်ရှင်းနေတည်ရတာပေါ့နော်သူကလည်းတည်ရကျွန်တော်ကဒီသတင်းမီဒီယာဘက်ကိုအရင်စိတ်ဝင်စားတယ်ဆိုတော့ပြီးကျွန်တော်တို့လုပ်နေတဲ့အလုပ်ကလည်းဟိုတပိတ်အဖွဲ့အစည်းဖြစ်တယ်ပြည်သူနဲ့အထီးတွေ့မှုအများဆုံးမြို့ပြအဖွဲ့အစည်းတခုဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီတင်တန်းကိုတက်ရတာကဒီတင်တန်းပြီးလို့ရှိရင်ကျွန်တော်ဟိုအဗီကော quality ကောင်းတဲ့ဗီဒီယိုတွေအထုတ်လုပ်ချင်တယ်ဒီဗီဒီယိုတွေကတော်လိုင်းနဲ့ပတ်သက်တဲ့အသိပညာပေးရပဲဖြစ်ဖြစ်အပြည်သူအသိပေးချင်တာပဲဖြစ်ဖြစ်ဒီလိုဗီဒီယိုမျိုးတွေကျွန်တော်ဆက်လက်ပြီးတော့တင်ပုံစံနဲ့ထုတ်လုပ်ချင်ပါတယ်နောက်တစ်ခုကကြာအခုဆရာနဲ့
အဲတင်တန်းတက်ပြီးရနောက်မှာပို့တစ်ခုဝင်လာပါတယ်ဟော documentary ဘိုင်းပေါ့နော်ဒီဘိုင်းကတော့ကျွန်တော်စိတ်ဝင်စားတယ်ကျွန်တော်တို့ဒီမဲဆောက်မှာမဟုတ်ဘူးဒီကျွန်တော်တို့မြန်မာတိုင်းနိုင်ငံလုံးမှာဒီနိုင်ငံရေးအကျဉ်းသားတွေရှိတယ်ဆိုတော့သူတို့ရဲ့ဒီထောင်တွင်းမှာနှိပ်စက်ခံရမှုတွေစစ်ကြောရေးကာလဖြတ်သန်းမှုတွေကိုကြားတဲ့အခါမှာသူတို့နဲ့ပတ်သက်တဲ့ documentary ကိုကျွန်တော်စိတ်ဝင်စားတယ်လုပ်ချင်တယ်ပေါ့နော်ကျွန်တော်ဒီတင်တန်းပြီးရအခါမှာလည်းဒီအထူးသဖြင့်နိုင်ငံရေးကျင်းသားတွေနဲ့ပတ်သက်တဲ့ documentary တွေပြီးတော့ဒီတော်လိုင်းကြီးမှာအပေါင်းဥဆောင်နေတဲ့သူရဲ့ဟိုဘဝကျိုးဆက်ကြောင်းလေးတွေကို documentary အနေနဲ့ကြိုးစားပြီးတော့ရိုက်ကူးဖို့ပေါ့နော်ရိုက်ကူးပြီးသူ့ကိုပြန်ပြသသွားဖို့တော့စဉ်းစားထားပါတယ်။နေထိုင်ခွင့်အထောက်အထားမရှိတဲ့အခြေအနေမှာတင်နန်းဖြစ်မြောက်အောင်ဆောင်ရွက်ဖို့အတွက်စိန်ခေါ်ချက်မျိုးစုံလည်းရင်ဆိုင်ရပါတယ်။အော်အတင်းကတော့ကျွန်တော်တို့ကပြောရမယ်ဆိုကိုဒီတနန်းသား15ရောက်ကျွန်တော်လက်ခံပြီးတင်ပြနေတာဒါတော်လိုင်းနဲ့ပဲနဲ့တော်လိုင်းဆက်ဆက်နဲ့ပဲရလူတွေနဲ့ဆက်ဆက်တဲ့သူတွေပေါ့အဲကျွန်တော်တို့တောက်လျှောက်လဲလှုပ်လာခဲ့ကြတယ်အဲကိုရှစ်ဆက်ပြီးတော့လည်းပဲကျွန်တော်တို့ရည်ရွယ်တဲ့ band name ကိုရောက်အောင်အတွက်ကိုအဲကျွန်တော်တို့ career life တွေနောက်ပြီးတော့အတတ်ပညာတွေစီးပူးနေတယ်ပေါ့ဆက်ပြီးတော့စီးပူးပါနောက်ပြီးတော့ဒီတော်လိုင်းရေးပေါ်လဲဆက်ယုံကြည်ပြီးတော့မိမိယုံကြည်တယ်ဆက်သွားပေးပါလို့ကျွန်တော်တိုက်တွန်းချင်ပါတယ်ကျွန်တော်တို့ဒီလူငယ်တွေအားလုံးကနူးတော်လိုင်းမှာပါဝင်လာတဲ့လူငယ်လူကြီးအားလုံးကအနေအထားတစ်ခုရှိခဲ့ကြပါတယ်ဘုနော်ဒီအနေအထားတစ်ခုကနေပြီးတော့ခုံဆင်းလာခဲ့ကြတယ်နံပါတ်1ကျွန်တော်တို့ဟိုမိသားစုကိုအရင်ဆုံးဆွံ့လွှတ်ခဲ့ရတယ်နံပါတ်2ကျွန်တော်တို့ရဲ့ဒီလုပ်ငန်းတွေအလုပ်ကိုင်တွေအားလုံးကိုကျွန်တော်ဆွံ့လွှတ်ခဲ့ရတယ်ပြီးတော့ကျွန်တော်တို့တခါမှမဖြတ်သန်းမှုရဲ့ဘဝတွေပေါ့နော်ကျွန်တော်ဖြတ်သန်းခဲ့ရတယ်ဆိုဒီလူတွေကျွန်တော်ဖြတ်သန်းခဲ့ရပေမဲ့လည်းကျွန်တော်တို့ရွေးချယ်တဲ့လမ်းကမှန်ကန်တယ်လို့မြင်တယ်ဒီလမ်းပေါ်မှာကျွန်တော်တို့ရှောက်ရတာကျွန်တော်တို့ကိုကျွန်တော်တို့လိမ့်ပြလုံနေဆိုတော့ဒီလိုပဲကျွန်တော်တို့ဆက်ပြီးတော့တော်လိုင်းရမယ်ဆိုတော့ထောင်ထဲမှာရှိတဲ့ရေးပေါ်တွေရှိတယ်ကျွန်တော်တို့ຫນွေဦးတော်လိုင်းကြီးမှာကျွေလွင်သွားတဲ့ရေးပေါ်တွေရှိတယ်ဆိုတော့ဒီလိုရေးပေါ်တွေအတွက်ကျွန်တော်မြေပြင်မှာရှိနေတဲ့ရေးပေါ်တွေတိုက်ပွဲဝင်နေတဲ့ရေးပေါ်တွေမြို့ပြရေးပေါ်တွေကအာတင်ထားရမယ်ကျွန်တော်တို့တော်လိုင်းကြီးကိုဆက်ပြီးတော့အာပြင်းပြင်းနဲ့ဆက်ပြီးလုံနေရမယ်လက်ရှိအခြေအနေကတော်လိုင်းရေးချင်ရလဲအရန်ကောင်းနေတယ်ကျွန်တော်တို့အနေနဲ့ပေါ့နော်မကြငင်အချိန်တစ်ခုမှာတိတ်မကြတော့ငင်အချိန်တစ်ခုမှာတော်လန်ရဲ့အလဲပြောင်းရင်တစ်ခုနဲ့အတူကျွန်တော်တို့အောင်ပွဲနဲ့အတူအိမ်ပြန်လာနိုင်မယ်လို့မြင်တယ်ဒီကားကတော့ကျွန်တော်တို့ဒီအာနာတိန်လိုက်တယ်သူကအာနာတိန်လိုက်တဲ့ခါကျတော့ကျွန်တော်ပြင်းရင်းမှာရှိခဲ့တဲ့ဒီတရင်တော့အတိုင်းဝိုင်းတစ်ခုလုံးကကျွန်တော်တို့ကအဲခါးဆက်ပြတ်လို့နေဖြစ်သွားတယ်ပေါ့နော်ခါးဆက်ပြတ်လို့နေဖြစ်သွားတဲ့ခါကျတော့ကျွန်တော်တို့ဒီဘက်မှာကျင်းနေကြတော့ကျွန်တော်တို့ပြင်းရင်းမှာကျွန်တော်တရင်တင်တန်းနေဒီလိုတင်တန်းနေလောက်ဖို့ဆိုတာမလွယ်တော့ဘူးအဲကျွန်တော်တို့ဒီဘက်မှာဒီလိုလှုပ်ပြေးခြင်းအားဖြစ်ပေါ့အဲကျွန်တော်တို့ဒီတရင်လောကရဲ့ခါးဆက်လည်းပြတ်မသွားဘူးเนาะနောက်ပြီးဒီတရင်လုပ်ငန်းကိုစိတ်ဝင်စားတဲ့လူငယ်တွေအတွက်လည်းပဲပို့ပြီးတော့စနစ်တကျလှုပ်နိုင်သွားမယ်လို့ထင်တယ်အာနာသိန်းကာလ၃နှစ်နီးပါးကြာမြင့်လာတဲ့ကာလတည်းထမ်းမြွာနယ်ဆက်မဲဆောက်မြို့ကိုရောက်ရှိလာကြသူလူငယ်တွေကိုအလောက်ကန်အခွင့်အလမ်းဖန်တီးပေးခြင်းနဲ့ရွေချက်နဲ့အတူမျိုးဆက်တဲ့တရင်သမားလူငယ်တွေကိုမွေးထုတ်ပေးခြင်းနဲ့ရွေချက်နဲ့အခုလိုသတင်းမီဒီယာရိုက်ကူးတီးဖြတ်နေတဲ့တန်းကိုပြုလို့ရတာဖြစ်ပါတယ်နောက်ပြီးတော့ကျွန်တော်ဟိုနေတော့ဒရော့ဖီဒရော့ဖီမှာမှတ်မိတယ်လို့တရားလို့ပြန်ရှင်းပြပါလားဒါဒီဥစ္စာကျွန်တော်တို့ဒီလူရဲ့ဒီကျွန်တော်တို့တက်သားမှုစုံနေထားတယ်เนาะတက်သားမှုစုံနေထားတယ်ဆိုတော့ကျွန်တော်ရဲ့ character ရှိတယ်ကျွန်တော်ကိုက်တာကိုပြတ်သားထားတယ်နောက်တော့နောက်မှာဝါနေတယ်အဲ့ဒီနေရာနေပြီးတော့ကျွန်တော်ဒီလိုဟာမျိုးတွေရကြည်ဘယ်လိုဖန်တီးရလဲဆိုတော့ကျွန်တော်တို့လက်တွေ့ရှင်းပြတာရှိတယ်လက်တွေ့ရှင်းပြထားတာရှိတော့လက်ရှိကျွန်တော်ကိုရိုက်ထားတဲ့အပေါ်မှာပဲအဲ့အပေါ်ပဲခြုံငုံပြောပြပါကွာကျွန်တော်တို့ဟို subject ကနောက်ခက်အလင်းတွေရှေ့အလင်းတွေ composition တွေယူ